တကြံအဓိပ္ပာယ်ဖွင့်ဆိုလို့ရှင်ကျွန်တော်ကတော့ဟိုနူးညံ့နဲ့တိမ်မွေတယ်ယဉ်ကျေးတယ်ပေါ့နော်အဲယဉ်ကျေးတဲ့တကြံလို့ပဲပြောရမှာပေါ့နူးညံ့တဲ့တကြံပါတကယ်တော့ကျွန်တော်တို့ခစ်ကာလာအားဖြင့်ပြောင်းလဲလာတာကြောင့်ဒါကျွန်တော်တို့ကဒီနေ့ခစ်ရဲ့တကြံကိုအဓိပ္ပာယ်ဖော်လို့ရှင်ပုံစံတစ်မျိုးဖြစ်ကောင်းဖြစ်ပေမဲ့ကျွန်တော်တို့တမိုင်းရပြန်ပြီးတော့လေးလာကြည့်လို့ရှင်တကြံကအလွန်နူးညံ့ပါတယ်ရှေးကျွန်တော်တို့ဒီအထာပီထောက်ထားတွေရောကျွန်တော်တို့နိုင်ငံဆေးရေးပကြီးထောက်ထားတွေရောကျွန်တော်တို့မြန်မာတကြံဟိုရှေးနှစ်ပေါင်းများစွာတွေကတည်ရှိခဲ့တယ်ဆိုတာလဲဒါကျွန်တော်တို့ရှိတယ်ပေါ့ထောက်ထားတွေလည်းရှိတဲ့ခါကျတော့အဲ့ဒီဟာတွေကိုကျွန်တော်တို့ပြန်ကြည့်လို့ရှင်ရင်ကျင်းမှုဆိုတော့ကျွန်တော်တို့မြန်မာရဲ့ပြရုပ်တစ်ခုအနေနဲ့ရှိတယ်မင်္ဂလာပါခင်ဗျာဟုတ်ဒီနေ့ကတော့ကျွန်တော်ရဲ့တခြင်းလေးပေါ့เนาะကျွန်တော်ရေးထားတယ်နောက်ကျွန်တော်ဆိုထားပြီးတော့မနစ်ကထွက်ထားတာပေါ့အမှန်ကတော့မနစ်ကတော့ audio လေးထွက်ထားတယ်ဒါလွမ်းတဲ့တကြံတို့ရဲ့တခြင်းပါအဲမနစ်ကတော့ကျွန်တော်ကဟိုဟာထုတ်လိုက်တာလဲ exclusive ပုံစံဖြစ်သွားတာပေါ့เนาะ open source မဟုတ်တော့လူအများကြီးတော့သိကြမှာသိလိမ့်မယ်ဟိုကျွန်တော်ဟိုပတ်ဝန်းကျင်လောက်ပဲတည်တာမျိုးဖြစ်လိမ့်မယ်သူက Guitar application မှာပဲနားထောင်လို့ရလိုက်တာပေါ့နော်တကြံတွင်းမှာအဲအဲ့မှာတင်လိုက်တယ်နောက်တော့မှသာအခု international platform မှာအဲနောက်ကျွန်တော်ထင်တယ်မကြသေးဘူး international platform ကိုတက်သွားတော့လေ Spotify တို့ Apple တို့မှာတော့နားထောင်လို့ရတယ်ပေါ့နော် audio ကတော့အခုကတော့ဒီတခြင်းလေးကိုပိတ်သက်တယ်အားလုံးသိစေချင်တဲ့အရွယ်ချက်ပေါ့နော်အဲသိစေချင်တယ်ဆိုတော့ကျွန်တော်အတွက်အမှတ်တရလည်းဖြစ်တဲ့ခါကျတော့အဲဒီတခြင်းကဟိုအမှတ်မထင်ပဲနဲ့ဟိုအမှတ်တရရှိစေမဲ့အရာလေးတစ်ခုဖြစ်သွားတာပေါ့မနေ့ကအမှတ်မထင်ပဲနဲ့ရေးဖြစ်သွားတယ်ရေးပြပြီးတော့ထုတ်လိုက်တာဆိုတော့အဲ့ဒါလေးကိုဒီနှစ်မှာကျွန်တော်ဒီသချင်းလေးကို music video အနေနဲ့ရိုက်ပြီးတော့ဒါပေးတဲ့အားလုံးစီကိုကျွန်တော်မွေးနေ့လက်ဆောင်ပေါ့ကျွန်တော်မွေးနေ့မှာတန်းနိုင်သမျှမွေးနေ့မှာတင်နိုင်အောင်တော့အခုစ조사နေပါတယ်ဟုတ်အဲဒီနေ့မှာတော့ကျွန်တော်သချင်းမှာအဓိကတော့အခုကျွန်တော်ရဲ့ဒီ music video ရိုက်နေတဲ့ဒီသချင်းရိုက်နေတဲ့ຢာအဲရိုက်ကူးမှုမှာပါဝင်တဲ့သူအားလုံးကကျွန်တော်ဝိုင်းပြီးဝိုင်းဝန်းကူညီကြတာပေါ့နော်အဲနောက်ဟိုမေရိုနေနဲ့ဆိုလဲတငယ်ချင်းစင်ချိုခိုင်ဦးပေါ့မင်းသမီးနေနဲ့ဆိုလဲပါဝင်ပေးတယ်နောက်အဲပြီးမှဆိုလဲကိုဟာပေါ့ကိုဖြူစော်လင်းတို့ဟိုဟာနောက်တငယ်ချင်းထူပြအောင် MD4 ကမင်းသားပဲပေါ့နော်နောက်ပြီးတော့တငယ်ချင်းချမ်းမိုးချမ်းမိုးဆိုရင်ဇနီးမောင်နှံစလုံးနှစ်ယောက်စလုံးလာပြီးတော့ဝင်ရပြီးတယ်နောက် MC ညီမလေးတွေပေါ့နော် MC ညီမလေးဆိုဆုစုဒေစာနဲ့ညင်သားဆိုလဲဒါ MC တစ်ကလေးတွေပေါ့နော်အဲသူတို့ကလည်းဝိုင်းဝန်းပြီးတော့ဒါကိုကြီးကျော်သူလင်းရနေပြီးတော့မှတပည့်တွေကိုလှုပ်ပေးတာပေါ့နော်သူမပါဝင်နိုင်တဲ့ခါကျတော့ဆိုတော့အဲအကုန်လုံးအဲ့ဒါဝိုင်းဝန်းပြီးတော့မှဒါပါဝင်ကြပေးတယ်ပေါ့နော်ကျွန်တော်ကူညီကြတာပေါ့နောက်ပြီးတော့ production ဆိုလဲ tonery production ကညီလေးတွေအကုန်လုံးက director link accurate နောက် producer ဆိုလဲညီလေးဟိုရန်အောင်ထုတ်ပေါ့နော်အကုန်လုံး team တစ်ခုလုံးကလည်းကျွန်တော်ဒါကိုညီပေးကြတာပါဆိုတော့အဲသူတို့အားလုံးရဲ့ဝိုင်းဝန်းမှုနဲ့ကြောင့်ဒီနေ့ဒါရိုက်ကူးဖို့လေးအဲအကောင့်ထဲပေါ်ဖြစ်တာပေါ့နော်ဟုတ်အဲတကယ်တော့ကျွန်တော်တို့ဟိုပါ pre production လုပ်ချိန်ကတော်တော်လေးကိုနေပါတယ်ဟိုရက်ကတော်တော်လေးနေတယ်အခုဆိုလဲဘာပြောတကြံနာနီးနေပြီပေါ့နော်အာနီးမှပဲရိုက်ဖြစ်တယ်အဲအမှန်တော့အရှိမကျွန်တော်ဒီရိုက်ဖို့ဒီထက်ဟိုပါပေါ့နော်ဟို plan တစ်ခုရှိခဲ့တယ်ဒါပေမဲ့အဲပွင့်လို့ပြောရင်တော့ဟို music video တစ်ခုရိုက်နိုင်ဖို့အတွက်ကျွန်တော် affordable မဖြစ်ပါဘူးအဖြစ်တော့တော့ကြောင့်မလို့ကျွန်တော်ဒါပြောမှဆိုရင်ကုညီများရမလားဆိုတဲ့ဟာမျိုးဆောင်းရင်နဲ့အဆင်မပြေတော့ပထမပြတ်သွားပြီးတော့မှဒါအခုဒီ production ညီလေးတွေနဲ့ဒီတငယ်ချင်းတွေနဲ့မှပြန်ပြီးဖြစ်လုပ်ဖြစ်တာပေါ့နော်ဆိုတော့အဲ production အားနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအမြန်ဆုံးနဲ့အကောင်းဆုံးဖြစ်မဲ့အရာပေါ့နော်အဲ့ဒါလေးကိုဒီ director ညီလေးနဲ့ရောဒီ production နဲ့ရောကျွန်တော်တို့မြန်တိုင်မင်းရတာပေါ့နော်တိုင်မင်းတဲ့ခါမှာအဲဒီထဲမှာမှထူးခြားမဲ့အရာလေးတွေကျွန်တော်တို့ story ပုံစံလေးပေါ့နော်အဲ story မဟုတ်တော့ story လို့ပဲပြောရမလားအဲ့ဒါမျိုးလေးဒီအဓိကတော့လွမ်းနေတဲ့ကြံဆိုတော့ဒီကောင်းစဉ်အောက်မှာရှိနေတဲ့ဒီတချင်းလေးကိုဒီတချင်းကိုကျွန်တော်တို့လမ်းဆွမှုရှိတယ်အဲ့မှာမှဒီတချင်းကတော့တကယ်တော့တချင်ကိုလွမ်းတာပေါ့ဒါပေမဲ့ကျွန်တော်တို့အမှုပညာအရာတင်ဆက်တဲ့နေရာမှာကြတော့အဲဒီထက်ပို့ပြီးတော့ dramatic ဖြစ်အောင်လို့အဲတချင်ဆိုတာတချင်နဲ့မဟုတ်ကျွန်တော်တို့ဒါကောင်းပါလေးပေါ့အဲချစ်ချင်းမြတ်တာပေါ့အဲဒါမျိုးပါကျွန်တော်လွမ်းရတယ်ဆိုတော့အားလေးကိုပါပေါ်ကျတဲ့ပုံစံမျိုးလေးဒီထဲမှာတော့အဲပြင်ဆင်ထားရတယ်ပေါ့နော်အဲဒီမှာမှအခုဒါထူးခြားတာဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်ဆိုင်ဆိုင်ဝိုင်းတီးနေတဲ့ကတ်တွေပါပဲဒါကတော့ driver ရဲ့တောင်းဆိုချက်ပေါ့နော်ဟိုဟိုပုံမှန်အဖြစ်အဲဟိုဆိုင်ဆရာတချင်းထုတ်တာဆိုတော့လည်းဟိုပုံမှန်မဟုတ်ဘူးပေါ့နော်အဲ့လိုဆိုတော့အဲဟိုညီလေးကအဲ့ဒါလေးလှုပ်စေချင်တယ်ဆိုတော့အာဒါ driver နဲ့ဒီဟိုပါပေါ့ producer တောင်းဆိုချက်ပေါ့နော်သူတို့ကြောင့်အဲကျွန်တော်ဒါဆိုင်ဝိုင်းမှာပြင်ဆင်ပြီးတော့အခုကျွန်တော်တို့ဒီထဲမှာဟိုတိရစ္ဆာန်နဲ့နေနေပါပဲအဲပုံစံမျိုးလေးကျွန်တော်တို့ပေါင်းဝင်ပြမှာပါဟုတ်ဟုတ်ဟုတ်ကဲ့အဓိကတော့တကြံကကျွန်တော်တို့ကမြမရှင်ကြီးမှုတကြံပေါ့နော်တကယ်တော့တကြံဆိုတာကျွန်တော်အဲတကြံကိုအဓိပ္ပာယ်ဖွင့်ဆိုလို့ရှိရင်ကျွန်တော်ကတော့ဟိုနူးညံ့တဲ့တိမ်မွေတယ်ယဉ်ကျေးတယ်ပေါ့နော်အဲယဉ်ကျေးတဲ့တကြံလို့ပဲပြောရမှာပေါ့နူးညံ့တဲ့တကြံပေါ့တကယ်တော့ကျွန်တော်တို့ခစ်ကာလာအဖြစ်ပြောင်းလဲလာတာကြောင့်ဒါကျွန်တော်တို့ကဒီနေ့ခစ်ရဲ့တကြံကိုအဓိပ္ပာယ်ဖော်လို့ရှိရင်ပုံစံတစ်မျိုးဖြစ်ကောင်းဖြစ်ပေမဲ့ကျွန်တော်တို့တမိုင်းရပြန်ပြီးတော့လေးလာကြည့်လို့ရှိရင်တကြံကအလွန်နူးညံ့ပါတယ်ရှေးကျွန်တော်တို့ဒီအထာပီထောက်ထားတွေရောကျွန်တော်တို့နိုင်ငံဆေးရေးပကြီးထောက်ထားတွေရောကျွန်တော်တို့မြန်မာတကြံဟိုရှေးနှစ်ပေါင်းများစွာတွေကတည်ရှိခဲ့တယ်ဆိုတာလဲဒါကျွန်တော်တို့ရှိတယ်ပေါ့ထောက်ထားတွေလည်းရှိတဲ့ခါကျတော့
ไอ้ห่าริโอจันนรุเปลี่ยนจิโลชินရှင်ကျင်းမှုဆိုတော့ကျွန်တော်တို့မြန်မာရဲ့ပြရုပ်တစ်ခုအနေနဲ့ရှိတယ်အဲ့ဒီထဲမှာမှတကြံကိုယ်တိုင်ကရှိပြီးသားနောက်အဲ့မှာမှတကြံရဲ့ဒေဂီတာတကြံရဲ့တန်စင်ဒါတွေကလည်းတကြံရဲ့ရှင်ကျင်းမှုမှာရှိပြီးသားပေါ့เนาะအဲ့တော့တဖြည်းဖြည်းနဲ့ကျွန်တော်တို့တကြံထုံးကားလာပြီးတော့အဲပုံစံပြောင်းလာတဲ့အခါမှာနောက်ဆုံးဆိုလို့ကျွန်တော်မန္တလေးတကြံတို့နောက်ဆုံးတကြံမိုးတို့ဒါတွေကကျွန်တော်တို့ရဲ့တကြံအတွက်ပြเสียပြရုပ်တွေရင်ကျေးတဲ့ပြရုပ်တွေပေါ့เนาะဆိုတော့အဲ့ဒီမှာရင်ရင်ကျမှုပါနေပြီးသားဖြစ်တဲ့တကြောင်ကျွန်တော်အခုထုတ်တဲ့ဒီဟိုတကြံသချင်းမှာလဲကျွန်တော်ကလည်းဒါမြန်မာ traditional ဘက်ကလာတာဖြစ်တဲ့တကြောင်တကြံသချင်းလေးကို traditional ပုံစံလေးပါတကယ်တော့မြန်မာသချင်းမှာပဲဒါမဲ့အဲ့ဒီဟာကတော့အခုလမ်းတဲ့တကြံကတော့ကျွန်တော်တို့ orchestration ပုံစံလေးလဲ music မှာတော့ပါတာပေါ့เนาะကျွန်တော်ဒါခစ်ပေါ်ခစ်နဲ့လျော်ညီတဲ့ဟာမျိုးလေးတွေလဲပါတယ်အဲ့ဒါလေးတွေပေါင်းဆက်ထားပြီးတော့ဟိုခစ်ပေါ်တန်းစင်တော့မဟုတ်ဘူးလို့ပြောလို့ရတယ်မြန်မာတန်းစင်တကြံသချင်းလေးကိုမှကျွန်တော်တို့ခစ်မီအောင်ဒီတော့ပါပေါ့စမ်းသစ်ထားတဲ့ပုံစံလေးပေါ့အဲ့ဒါလေးကိုမှအခုအဲတင်ဆက်တဲ့နေရာမှာဒီဆိုင်ဝိုင်းနေရောနောက်ပြီးတော့တငယ်ချင်းတွေအကုန်လုံးနဲ့ကျွန်တော်တို့အခုဖော်ကျူးတဲ့ပုံစံမှာလည်းရုပ်ဆောင်တဲ့အခါမှာလည်းကျွန်တော်မြန်မာစံတဲ့ပုံစံလေးကိုတင်ပြတာပေါ့နော်ဟုတ်ရှိပါတယ်ကျွန်တော်တို့ကအခုချိန်ထိကျွန်တော်တို့အမြဲဒီကျွန်တော်တို့ရဲ့ဆုံးမနိုင်မှုတွေခံယူနေရတာပေါ့เนาะကျွန်တော်တို့ရဲ့ငင်းဆရာကြားဆရာကြီးလည်းရှိသလိုတင်ဆရာကြီးလည်းရှိတယ်နောက်အဆိုးနဲ့ပတ်သက်လို့ပြောလို့ရှိရင်တော့ကျွန်တော်တို့အဓိကအပြင်အဝေးရောက်နေတဲ့ဖဘတော်မမကြီးပေါ့เนาะဘွားဆိုလို့ရှိရင်ကျွန်တော်တို့တခုခုအမလှုပ်ပြီဆိုလို့ရှိရင်လမ်းဆူတယ်ဒါပါပြောကျွန်တော်တို့ဆုံးမဒါပဲလေဆိုတော့ကျွန်တော်တို့ပြင်သင်းတဲ့အရာတွေဟောဖြစ်တယ်အခုဆိုလဲဒါလှုပ်လို့ကျွန်တော်လိုအပ်တာရှိနေတယ်ဖဘပြောအောင်ပါပဲအဲ့တော့နောက်ဒီမှာဆိုရင်အနည်းစားဆုံးကျွန်တော်တို့မြန်မာပြည်မှာပဲအနည်းစားဆုံးရှိနေတာဆိုရင်တော့မာမီတော်ဤသန်ပေါ့เนาะဒါကတော့ကျွန်တော်မြန်မာဂီတအတွက်ကျွန်တော်ဒါလက်ရှိမှာကျွန်တော်တို့နဲ့အနည်းစားဆုံးနဲ့ကျွန်တော်တို့ကိုအဆုံးမတုံ့တင်မှုတွေရှိနေတာပေါ့ကျွန်တော်ကတော့ကျွန်တော်ဒါ music နဲ့ပတ်သက်လို့ကတော့ကျွန်တော်ဆရာသမားတွေကလည်းအများတန်းကျွန်တော်တို့ကိုတုံ့တင်နေတယ်ဆုံးမနေတာမျိုးတွေရှိတယ်အဲဒါတွေကတော့အများတန်းတော့အခုချိန်ထိကျွန်တော်တို့ကသင်ယူနေရဆဲပါဟုတ်ဟုတ်ကဲ့မေးလိုက်တိုင်းပြည့်နေမှာမပါမဖြစ်ပါဘူး။ဟုတ်ပါတယ်။ဒါရှိအောင်ပါ။ဩဇာညောင်းကြလို့ဆိုတာလည်းပြောပြရအောင်။အဲဩဇာညောင်းတယ်ဆိုတာတဲ့ဘယ်လိုပြောရမလဲ။ဟိုကျွန်တော်တို့ကဟိုဖဖားတို့မစူပါဘဲနဲ့ကျွန်တော်တို့ကချစ်တယ်ကြောက်တယ်ယုတ်တယ်။ဘာလို့ဆိုတော့ဒီဖဖားတို့မမီတို့ရဲ့ဘယ်လိုပြောရမလဲ။ဟိုသူတို့ရဲ့ဖြတ်တန်းလာခဲ့တဲ့အထွေအကျုံဗဟုသုတရဲ့သူတို့ရဲ့ပညာပေါ့နော်။ဝင်းစာလို့ခေါ်တာပေါ့ကျွန်တော်တို့ဒါအနုပညာမှာတော့ဝင်းစာလို့ခေါ်တာပေါ့သူတို့ဝင်းစာကြီးကတကယ်တော့ကျွန်တော်တို့ကကြောက်စရာသိကောင်းအဲဘာလို့ဆိုတော့ကျွန်တော်တို့လက်ရှိကျွန်တော်တို့တက်မြောက်ထားတယ်လို့ပြောလို့ရတယ်ပညာဆိုတာအဲဒီပညာရှင်ကြီးတွေပေါ့နော်ဘဝတို့တွေမှာကျွန်တော်တို့ဆိုင်ပညာရှင်တွေရောဒါအနုပညာရှင်တွေရောဒီပုံကိုယ်တွေနဲ့ချင်းလို့ချင်းကျွန်တော်တို့ကချင်းမုံများလောက်ပဲရှိပါတယ်တကယ်တော့ဆိုတော့အဲ့ဒီအကြောင်းမလို့သူတို့ပြောတဲ့အရာတွေကကျွန်တော်တို့အတွက်မှားယွင်းစရာအကြောင်းမရှိဘူးဆုံးမခြင်းတွေအဲ့တော့ဟိုဘယ်လိုပြောရမလဲမစူပါဘဲနဲ့ကျွန်တော်ကကြောက်ပြီးသားကျွန်တော်တို့တွေကဒါကျွန်တော်တို့တင်မဟုတ်ဘူးအကုန်လုံးပေါ့နော်အများတန်းနာခံနေရတဲ့ဟာဖြစ်တဲ့အတွက်ကြောင့်ဖဖတို့ရဲ့ဒီကျွန်တော်တို့ influence လုံးနိုင်စွမ်းအားမမီတို့ရဲ့ influence လုံးနိုင်စွမ်းအားက auto ကိုရှိနေတယ်လို့ပြောလို့ရပါတယ်ဟုတ်ဒါပေါ့ဟုတ်ပါတယ်ဟုတ်ရှင်းဆက်ပြီးတော့ကျွန်တော်လှုပ်ရှားတွေတော့ကျွန်တော်မှာတော့ရည်ရွယ်ချက်တွေကတော့ရှိတယ်ပေါ့နော်အဲတကယ်တော့အခုကတော်တော်လေးဟိုစိတ်ကိုပြင်ဆင်ပြီးတော့ကျွန်တော်တို့လည်းဒီအနုပညာပိုင်းဆိုင်ရာမှာလှုပ်ဖို့ကတော့တော်တော်လေးတော့စိတ်ကိုပြင်ဆင်ပြီးလှုပ်ရတဲ့အဲကိုကိုကိုပေါ့နော်အရှိတဲ့ဟာလေးတွေလည်းရှိတဲ့ခါကျတော့အခုဆိုလဲဒါလှုပ်ဖြစ်တယ်ဆိုတာတော့မှစိတ်ကအတက်ကြနေပေါ့နော်အဲမလှုပ်ဖြစ်တော့ဘူးစိတ်တက်ကြလိုက်နောက်တော့မှကော့ကိုမိုတီဗေးရှင်းပြန်တင်ပြီးအခုလိုမျိုးဖြစ်အောင်စီစဉ်အဲဟိုပေါ့နော်ဟိုအကုန်လုံးကလည်းဝိုင်းဝန်းကူညီကြတဲ့အတွက်ကြောင့်မကျွန်တော်ဖြစ်အောင်လုပ်နိုင်တဲ့ခါကျတော့အဲဒါပေမဲ့လည်းကံပဲပြောရမလားကျွန်တော်တို့ဟိုပေါ့အချိန်တစ်ခုလို့ပဲပြောရမလားအခုဒီနှစ်တကြံတဝိုက်ပေါ့နော်ဒီတကြံကာလလေးတဝိုက်မှာကျွန်တော်ဖန်တီးထားတဲ့အမှုပညာတော်တော်များများပြည့်သက်စီရောက်ဖို့ရှိပါတယ်ဆိုတော့အဲဒီကနေပဲကျွန်တော်ဟိုပါပေါ့နည်းနည်းလေးစပိုင်လောက်ရရင်တော့ကြောင်ညာပေးရရင်တော့ကျွန်တော်တပည့်ဟိုခင်ယနာဆိုးရဲ့တခြင်းအစ်စ်ထွက်ဖို့ရှိတယ်အဲ့ဒါလည်းကျွန်တော်ကိုယ်တိုင် music director လုပ်ထားတယ် producer ကတော့ executive producer ကတော့နိနိမနီပေါ့နော်မကွိနိနိခင်စောကိုယ်တိုင်ထုတ်ပေးထားတာဆိုတော့အဲ့ဒါလည်းမကြခင်ရပိုင်းတွင်းမှာထွက်ပါလိမ့်မယ်ဆိုတော့အဲ့ဒီတခြင်းရှိတယ် music ကိုကျွန်တော်အကောင်းဆုံးကျွန်တော်ဖန်တီးပေးထားတယ်ကျွန်တော်တပည့်အတွက်ကိုပေါ့နော်အဲကျွန်တော်တော်တော်လေးပြင်ဆင်ပေးထားတယ်လို့ပြောလို့ရတဲ့ဟာဖြစ်တဲ့တော့ကျွန်တော်အဲသူ့အတွက်ကျွန်တော်အများကြီးမျှော်လင့်ပေးထားပါတယ်အဲ music ကလည်းအဲပြီးတဲ့ခါမှာအခုကျွန်တော်တခြင်းဒီ music video ထွက်ဖို့ရှိတယ်နောက်တစ်ခုအနေနဲ့ဆိုရင်ဒီနှစ်မှာလည်းကျွန်တော်ရဲ့တကြံတခြင်းအစ်စ်က audio အနေနဲ့ထွက်ပါလိမ့်မယ်အဲ့ဒါတော့အဲပြောရရင်ရက်ကကျွန်တော်ကတကြံတခြင်းကလုတ်ပေးမယ်အများကြီးအရင်အရှိရနေချိုးပြင်းစင်တာမှမဟုတ်တော့အခုဒီရက်ပိုင်းမှာပဲကျွန်တော်လုတ်နေတာဖြစ်တော့အဲကျွန်တော်မွေးနေ့မတိုင်ခင်တော့ကျွန်တော်ထွက်နိုင်အောင်စူးစမ်းနေပါတယ်ပြီးရင်တကြံပြီးတဲ့ခါမှာလည်းမြန်မာတခြင်းအဲအဟောင်းတစ်ပုတ်ပေါ့နော်အဲခေဟောင်းတီးတစ်ပုတ်ကအဲမြန်မာတန်ပိတ်သက်တီမထင်ထားတဲ့ဟိုဆိုတော့တယောက်က
နှစ်ဆန်းတရက်နေမှာထွက်ပါလိမ့်မယ်အဲ့ဒါတော့ပြောတော့ဆိုတော့ဒီ tutorial မှာလည်းကျွန်တော်တကြံမတိုင်ကလေးတွေမှာလည်းအခုဆိုရင်ဟိုပါပေါ့ကျွန်တော်တို့ဟိုတကူးဂျမ်းဆိုတော့เนาะတကူးဂျမ်းအဆီဇန်ဆိုလို့ရှင်လည်းဒါတကူးဖင်စ်ကလုပ်နေတဲ့ကျွန်တော် YouTube channel မှာလုပ်နေတဲ့တကူးဂျမ်းမှာလည်းကျွန်တော် live session ရှိတယ်အဲ့မှာလည်းဟိုဒီတကြံမတိုင်ငယ်ရပ်ပိုင်းလေးအတွင်းမှာ live session နေနဲ့ကျွန်တော်မြန်မာမှုတကြံအဆီဇန်လေးပေါ့အဲ့မှာဆိုလည်းကျွန်တော်ကိုယ်တိုင်လည်းဆိုထားတယ်ကျွန်တော်လည်းတီးထားတယ်နောက်တစ်ခုအနေနဲ့အဲဟိုကြော်ညာလည်းတင်ထားတာဆိုတော့အဲ့ဒါတော့ spam လို့ဟိုမှာမဖြစ်တော့ပါဘူးမကွယ်ဝတ်တော့ပါဘူးပေါ့နော်jewel ကမြန်မာတချင်းဆိုထားပါတယ်မြန်မာတချင်းကိုကျွန်တော်ဆိုစေကျွန်တော်ဆိုခိုင်းတာတော့ဗောနော်ဆိုတော့အဲ့ဒါလေးလည်းထွက်ပါလိမ့်မယ်အဲလာပါလိမ့်မယ်အဲ့ဒါတော့ YouTube မှာလာပါလိမ့်မယ်ဆိုတော့အဲ့ဒါလေးတွေအဲအားပေးပါလို့ပဲကျွန်တော်ကဒေတာကိုပြောချင်ပါတယ်ဟုတ်ဟုတ်ကဲ့အနှစ်တက်မှာတော့အဲစိတ်ဆင်းရဲခြင်းကိုဆင်းရဲခြင်းတွေကိုလုံးဝကင်းစင်ပြီးတော့အဲစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့နှလုံးစိတ်ဝမ်းအေးချမ်းပြီးတော့ကျွန်တော်တို့မြန်မာနိုင်ငံကြီးလည်းစိတ်ချမ်းသာကိုကြမ်းမှာဖြစ်ရတဲ့အခြေအနေအများဆုံးဖြစ်ပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပါတယ်